11 media cruise ကိုဖော်ပြနေပါတယ်ပြီးမှာပတ်စဝတ်ဖီးကဒီသူ့ရဲ့ပတ်စဝတ်ဒီမှာပတ်ဆိုတဲ့ဒီဖိုင်ထဲမှာဒါရှိရလို့သူဖော်ပြနေတာဖြစ်ပါတယ်ပြီးတော့လို့ရှိရင်ဒီမှာဒီကတော့ကျွန်တော်ဒီကာချီရဲ့ဒီဒီဖိုင်ဟိုအင်ဂျင်ရှင်နေအတွက်ပေါ့နော်အဲဒီသူကာဝေဖို့အတွက်ကျွန်တော်တို့ဒီထည့်ထားတာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီ ဆန်တက်ဖြစ်ပါတယ်ဝက်ဘ်ဆိုက်ဒီဇိုင်းနဲ့ဒီဇိုင်းရတော့သူတို့ဒီပါဝင်တဲ့သူတို့ထည့်သွင်းထားတဲ့ဒီပေါ့နော်ဒီဖန့်စ်ပေါ့နော်ဒီဖန့်စ်ကာကွယ်ထားတဲ့အချက်လေးတွေကိုမူတည်ပြီးတော့အဲဝက်ဘ်ဆိုက်ပေါ်ပြချက်ကတော့အတူညီနိုင်မှာမဟုတ်ဘူး အဲဒီမှာဆိုလို့ရှင်အခုကျွန်တော်တို့ကယန်တိုင်းစ်ပေါ့နော်ကယန်တိုင်းစ်ကိုကျွန်တော်တို့ဒီမှာဒီဟိုဒီတူးစတင်နဲ့ပေါ်ထုတ်လိုက်တဲ့အခါမှာအကန့်ထရစ်ကယူနိုက်တက်စတိတ်ဖြစ်ပါတယ်သူရဲ့အီးမေးလ်ကစက်တရီဆန်86ဂျီမေးလ်ဒေါ့ကွန်ဖြစ်ပါတယ်ပြီးတော့လို့ရှင်ဒီမှာဆိုလို့ရှင်နောက်ထပ် ဒီဆာဘာရဲ့ IP address ကိုလည်းပေါ်ပြထားပါတယ်။ပြီးရင်စားတဲ့အချက်လက်တွေကိုပြီးဒီမှာ HXF protection ပေါ့နော်ဒီ HXF attack protection တွေကိုဟိုပေါ်ပြပြီးရဲ့သူ့ရဲ့ဒီ web ဟို application ရအောင်WordPress ဖြစ်ပါတယ်။အခုလိုကျွန်တော်တို့ကဒီဒီ web ကိုအသုံးပြုပြီးတော့ဒီ website တွေရဲ့အချက်လက်တွေ information အချက်လက်တွေကျွန်တော်တို့ကကြားနိုင်များရအောင်များများစုဆောင်ပြီးတော့ဒီချက်လက်တွေမူတည်ပြီးတော့ကျွန်တော်တို့ကဒီ website တွေကိုတိုက်ခိုက်နိုင်ပါတယ်။
ဒါကြောင့်ကျွန်တော်ရဲ့ဒီ page ပဲဖြစ်ပါတယ်ကျွန်တော်ရဲ့ page မှာကျွန်တော်ကိုယ်တိုင်အဲဒီသားရတဲ့ဆောင်းပါးတွေပြီးတော့လို့ရှိရင်ပြီးရင်တကယ် hacking တော့လိုအပ်မယ်စာအုပ်တွေပြီးတော့လို့ရှိရင် view file တွေကျွန်တော်အခု YouTube view file တွေချုပ်ပြင်ပေးထားပါတယ်စိုက်စစ်တူတွေနဲ့ဝင်ရောက်လည်းပဲပြီးတော့ကြည့်ရှုနိုင်ပါတယ်အခုလိုဝင်ရောက်ကြည့်ရှုတဲ့အတွက်ကျေးဇူးတင်တည်ရှိပါတယ်